ဒီနေ့ကျွန်တော်တို့ကြားပြရမယ့်အကြောင်းအရာကတော့ပွားလက်တွဲပေါ်ဖြစ်ရွေးချယ်လိုက်တဲ့ဆိုတဲ့နိနိခင်ဇော်ပရိသတ်ကြီးအစိုးရနိနိခင်ဇော်ကတော့ပရိသတ်ရင်းနယ်ကိုထိခိုက်လှုပ်ရှားစေတဲ့တခြင်းကောင်းတွေကိုသိဆိုရတဲ့တည်ထောင်ရှင်တယောက်ပါပဲအမှုပညာတက်တန်းတလျှောက်လုံးမှာချက်သူကိုချပြခဲ့ခြင်းမရှိခဲ့တဲ့နိနိခင်ဇော်ကသူမအနေနဲ့တကယ်ချစ်ရပြီး ဘွားလက်တွဲပေါ်ဖြစ်ရွေးချယ်လိုက်တဲ့မျိုးသားစီကလက်ထံကွေတောင်းခံရတဲ့အချိန်မှသာပရိသတ်တွေကိုတိပေးခဲ့ပြီးအခုဆိုရင်တရားဝင်လူသိရှင်ကြားလက်တွဲနေပြီပဲဖြစ်ပါတယ်။အိမ်တော်မနဲ့ပတ်သက်ပြီးသစ္စာရှိတဲ့မျိုးသားကိုပဲလိုချင်ခဲ့တဲ့နိနိခင်ဇော်ဟာသူမရဲ့လက်တွဲပေါ်ကိုအချက်တစ်ချက်လည်းနဲ့ရင်ယူဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်။နိနိခင်ဇော်ကယောက်ျားတယောက်သစ္စာရှ
ဆိုပြီးသူမရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာဖြစ်ပါတယ်။နီနီခင်ဇော်ကတော့တစ္ဆာကြီးတဲ့မျိုးသားကိုပဲလူချင်တဲ့အတွက်မန်ယူပရိသတ်ကိုကြီးကိုဘွားလက်တွဲပေါ်ဖြစ်ရွေးချယ်လိုက်တယ်လို့ဆိုပါတယ်။မန်ယူဖန်တွေဘလောက်တောင်တစ္ဆာကြီးလဲဆိုတာကတော့နီနီခင်ဇော်ပြောတဲ့အချက်လေးကသက်သေပါပဲနော်။အားပေးနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။